ကုလသမဂ္ဂရဲ့မှတ်တမ်းတွေအရဆိုရင်ပြီးခဲ့တဲ့2023ခုနှစ်ဟာလူရာကျော်သေဆုံးခဲ့ရတဲ့ဗစီကြီးလေကြောင်းတိုက်ခိုက်ခံမှုအပါအဝင်မြန်မာနိုင်ငံမှာလေကြောင်းတိုက်ခိုက်မှုတွေအဆိုးအဆုံးကြုံတွေ့ခဲ့ရတဲ့နှစ်ဖြစ်ပါတယ်။ဒီဘက်2024ခုနှစ်ထဲတည်းလဲအနာသိစစ်တပ်ဟာနေမျိုးတွေလက်လွတ်ဆုံးရှုံးရတာတွေများလာတဲ့အတူလေကြောင်းတိုက်ခိုက်မှုတွေတိုးလှုပ်လာတယ်လို့နိုင်ငံတကာကကြွမ်းကျင်သူတွေကထောက်ပြကြပါတယ်။ပြီးခဲ့တဲ့5လအတွင်းရက်သားတွေကိုတိုက်ခိုက်မှုတွေသိသိသာသာတိုးလာတာကိုတွေ့ရတာရက်သားပြတ်မှတ်တွေကိုလေကြောင်းကတိုက်ခိုက်မှုက5ဆတိုးလာကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ် Tom Andrews ကမတ်လတုန်းကဂျနီဗာလူ့အခွင့်အရေးကောင်စီကိုတင်ပြပြီးနိုင်ငံတကာအနေနဲ့စစ်ကောင်စီကိုပုံမပြင်းထန်တဲ့အရေးယူမှုတွေလုပ်ဖို့တောင်းဆိုခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာကုလသမဂ္ဂလူ့အခွင့်အရေးကောင်စီကအဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာစစ်တပ်ကိုဂျက်လီယန်စီတင်ပို့ရောင်းချလွှဲပြောင်းတာမျိုးမလုပ်ကြဖို့မဲမခွဲပဲနဲ့နိုင်ငံအားလုံးကသဘောတူဆုံးဖြတ်ခဲ့ကြပါတယ်။ဒီဆုံးဖြတ်ချက်စာသားတွေမှာစစ်စစ်ခဲ့တာတချို့ရှိပေမဲ့ဒီလိုဆုံးဖြတ်လာနိုင်တာကတိုးတက်မှုဖြစ်ကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမတ်ကြီးဦးကျော်မိုးထွန်းက VOA ကိုပြောပါတယ်။ဆုံးဖြတ်ချက်မှာပါတဲ့ဥစ္စာတွေကြည့်ရင်တော့မဲမခွဲပဲနဲ့အတီးပြုတ်လိုက်ပြီးဆိုရရပေါ့နော်။တော်တော်များများဟိုပေါ့နော်ဟိုဖေးတာလောက်လာတယ်လို့ပြောရမှာပေါ့နော်ဟိုအရန်ပြင်းတဲ့ဥစ္စာတွေတစ်ဖေးနဲ့ short လာတယ်လို့ပြောရမှာပေါ့အဲ့ဒီ short လာတဲ့အထဲမှာကျွန်တော်တို့အမြဲတမ်းတောင်းဆိုနေတဲ့ဒီ arms embargo ကိစ္စတွေဒီလိုမျိုးပေါ့နော်လေရင်စီတင်သွင်းတဲ့အဲကိစ္စတွေနဲ့ပတ်သက်တဲ့ elements တွေပေါ့နော်ကျွန်တော်တို့လိုလားတဲ့ language အတိုင်းတော့မဟုတ်တော့မဟုတ်ပါဒါပေမဲ့လည်းဒီလိုမျိုး elements တွေပါလာတဲ့ဥစ္စာကဒါဟိုဒါတိုးတက်မှုလို့ဟိုကျွန်တော်မြင်တယ်အဲ့ဒါအရန်ကောင်းတယ်ဧပြီလ4ရက်နေ့ကကုလသမဂ္ဂလူ့ခွင့်ရေးကောင်စီရဲ့ဆုံးဖြတ်ချက်ထဲမှာအဖွဲ့ဝင်နိုင်ငံတွေအနေနဲ့ဂျက်လီယင်စီထောင်လိုင်းသုံးပစ္စည်းနဲ့နည်းပညာစစ်ဖက်အရက်ဖက်နှစ်ခုလုံးသုံးနိုင်တဲ့ပစ္စည်းတွေနဲ့လူအသက်ကိုထိခိုက်နိုင်မှုနည်းတဲ့လက်နက်ပစ္စည်းတွေအပါအဝင်ပစ္စည်းကိရိယာနဲ့နည်းပညာတွေကိုလူ့ခွင့်ရေးချိုးဖောက်ရမှာအသုံးပြုနိုင်မှုရှိတယ်လို့ယုံကြည်နိုင်လောက်တဲ့အကြောင်းရှိရင်တဆိုင်ရာအဖွဲ့ဝင်နိုင်ငံတွေရဲ့လုံထုံးလုံမှုတွေပြည်ပဆိုင်ရာစံနှုန်းတွေနဲ့အညီစစ်ကောင်စီကိုတင်ပို့ရောင်းချလွှဲပြောင်းတာတွေပိတ်ပင်ဖို့ပါဝင်တာပါဒီလိုလူခွင့်ကောင်စီမှာဆုံးဖြတ်လာနိုင်တာကလူမျိုးရေးကောင်စီမှာလည်းကိုးကားလို့ရနိုင်တဲ့ဆုံးဖြတ်ချက်အစိုးဖြစ်လို့အကျိုးရှိရလို့ဦးကျော်မိုးထွန်းကသုံးသပ်ပါတယ်လူခွင့်ရေးကောင်စီမှာပါတဲ့ element တွေရတော့ဗောနော်ဘလို့ပဲဖြစ်ဖြစ်ဒီ New York ဘက်ဘက်မှာရှိတဲ့ mechanism တွေဗောနော်ဒီမှာ General Assembly ရှိတယ်အဲနောက်ပြီးတော့လူမျိုးရေးကောင်စီရှိတယ်ဗောနော်အဲ့ဒီအတွက်ကိုးကားလို့ရနိုင်တဲ့ဘောနော်ဆုံးဖြတ်ချက်အစိုးတခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့တိုးတက်မှုတခုအဖြစ်မြင်တယ်ဒါကိုကျွန်တော်တို့ကောင်းကောင်းဘောနော်အသုံးပြုသွားဖို့လိုမယ်နိုင်ငံနေအနေနဲ့လည်းဘောနော်ဒီမှာပါတဲ့အချက်လက်တွေကိုတတ်နိုင်လို့များဒီထက်ပိုပိုပြီးတော့အားကောင်းအောင်ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့လိုမယ်ဘောနော်တစ်ဖက်မှာလည်းလူခွေးကောင်စီရဲ့ဆုံးဖြတ်ချက်တွေကနိုင်ငံတွေအနေနဲ့ဥပဒေအရမဖြစ်မနေလိုက်နာရမှာမျိုးမရှိတဲ့အချက်ကထောက်ပြစရာဖြစ်နေတာပါဒါပေမဲ့ဒီဆုံးဖြတ်ချက်ဟာနိုင်ငံရေးအရာကျင့်ဝတ်ပိုင်းအရာလိုက်နာရမှာဖြစ်တဲ့အပြင်ရှေ့လာမဲ့ကုလသမဂ္ဂရန်နေရာတွေမှာကိုးကားလို့ရမှာဖြစ်လို့အကောင့်ထဲပုံမဲ့နိုင်ငံတွေကတိတိကျကျဖော်ဆောင်သွားလို့ရမယ်လို့ဦးကျော်မိုးထွန်းကရှင်းပြပါတယ်မြမအရေးတက်ချွတ်လှုပ်ရှားသူတွေနိုင်ငံတကာကြံ့ကျင်သူတွေနဲ့ဂျာကာလာမြို့သားညီညွတ်ရေးအစိုးရ NUG တို့ကတော့အလားတူလက်နက်နဲ့လေယာဉ်စီပိတ်ပင်ရေးဆုံးဖြတ်ချက်မျိုးကိုကုလသမဂ္ဂလူမျိုးရေးကောင်စီမှပါအရေးယူဆုံးဖြတ်နိုင်ဖို့တောင်းဆိုနေကြပါတယ်လူခွေးကောင်စီဆုံးဖြတ်ချက်ချပြပြခြင်းမှာပဲသွေးစွန်ငွေဖြတ်တော်ရေးအဖွဲ့နဲ့နိုင်ငံတကာလူငယ်ချမ်းသာကွယ်အဖွဲ့တို့ပူးပေါင်းပြီးလဲနိုင်ငံတကာအစိုးရတွေနဲ့လီယန်စီပို့ဆောင်ရောင်းချမှုတွေမှာပါဝင်ပတ်သက်နေတဲ့ကုမ္ပဏီတွေကိုစစ်အုပ်စုကိုလီယန်စီတင်ပို့တာတွေရပ်တန့်ရေးစာဖို့တောင်းဆိုဖို့ပြည်သူတွေရဲ့လက်မှတ်တွေကိုကောက်ခံနေကြပါတယ်ဒါ့အပြင်အခုမြမနှစ်သက်ကူအချိန်ခါမှာလဲသွေးစွန်ငွေအဖွဲ့ကဥဆောင်နှိုးဆော်ပြီးစက်ကူလီယန်တွေပေါ်မှာလီယန်စီပိတ်ဆို့ရေးတောင်းဆိုချက်အပါအဝင်စုတောင်းစာတွေရေးကာလေထဲလွတ်တင်တာလူမှုကွန်ရက်တွေပေါ်မှာဓာတ်ပုံတွေမျှဝေတာလှုပ်ဆော်တာတွေလှုပ်ရှားကြပါတယ်။ဒါကစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်လူအစုလိုက်အပြုံလိုက်တတ်ခံခဲ့ရတာကိုမမေ့ကြဘူးနဲ့စစ်တပ်ကိုလေရင်စီတင်ပို့ရောင်းချနေတာကိုနိုင်ငံတကာအနေနဲ့ချက်ချင်းပိတ်ဆို့ရေးယူဖို့ရည်ရွယ်တယ်လို့ဥဆောင်လှုပ်ရှားတဲ့သွေးစွန်ငွေအဖွဲ့ကသူတို့ရဲ့လူမှုကွန်ရက်မှာထုတ်ပြန်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလအနာသိမ့်ချိန်ကစပြီး2023ခုနှစ်ဒီဇင်ဘာလအကုန်ထိစစ်ကောင်စီကလေကြောင်းတိုက်ခတ်မှုပေါင်း1650ကျော်ပြစ်လုခဲ့ပြီးလူပေါင်းတစ်ထောင်နီးပါးတေဆုံးကလူ900ကျော်ဒဏ်ရာရရှိခဲ့ကြောင်း2018ခုနှစ်ကတည်းကမြန်မာနိုင်ငံကလူခွေချိုးဖောက်မှုတွေကိုလိလမှတ်တမ်းတင်နေတဲ့ညာလင်းသစ်သုတေသနအဖွဲ့ရဲ့အချက်လက်တွေမှာဖော်ပြပါတယ်။အနာသိစက်တက်ဘက်ကတော့ကုလသမဂ္ဂလူခွေကောင်စီကထုတ်ပြန်တဲ့မြန်မာနိုင်ငံဆိုင်ရာလူခွေချိုးဖောက်မှုတွေဟာအခြေမြစ်မရှိတစ်ဖက်သက်ဆွဆွဲချက်တွေဆိုပြီးစစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံသားရေးဝန်ကြီးဌာနကတဆင့်
ဧပြီလ10ရက်နေ့ရက်စွဲနဲ့တုံ့ပြန်ထားပါတယ်ခင်ဗျာ။